တို့ကလက်ပုတ္တပြည်သူစေယုံကတားဖွားမရဲ့ဆီယာမပါမောင်ဟိုဒီနေ့ကဗိုက်ကြီးတဲ့တယောက်ခလေးမွေးဖို့ဆိုပြီးဒုကြီးလာအပ်တာဗိုက်ခွဲမွေးပြီးတော့ခွဲထားတဲ့အပေါက်ကိုပြန်ချုပ်တာအပေါ်ပေါက်နဲ့အောက်ပေါက်မှာလို့ပြဿနာတက်နေပြီမောင်တွေ့တဲ့အပေါက်ကိုချုပ်ချလိုက်တာအခုတယောက်ကြာပြဿနာချလို့အမှုရှင်းနေရတယ်မောင်ရန်လိုက်တာအဲ့ကောင်မကျမတို့ကျောင်းဆရာမကြီးဆိုတာနေရာဆိုင်မှုတော့တခါလေးတင်မိတာအဲ့ကောင်မတကယ်ဂလုံးမမိုက်တယ်နော်ဆီယမဟိုနေဘာမလို့ရသေးဘူးမောင်ငါကိုရီပေါ်ကိုမဲမောင်ကျမကိုချစ်လားအဖြစ်တာယုံနေရလားအဲ့ပြကျမလာတယ်လေရှင်တို့လက်ပတ်တယ်ချက်တွေဆောင်ဆရာမလေကျမဘောဘောရကောဟောချက်တွေဆောင်တာနင်းကြီးမှာချက်တွေတုံးတာဒီလားပြောမယ်ရှင်တို့မောင်လူငယ်စနစ်ကအမတ်တရတို့မှလက်ပုတ္တမှာရှိခဲ့ပါတယ်မောင်ဘာလဲအဲ့ဒါခလေးတယောက်မွေးပေးလိုက်တာယောက်ျားလေးထွက်လာတယ်အဲ့ယောက်ျားလေးကိုချက်ကျိုးနဲ့ရွှေကျိုးနဲ့မားပြတ်တာအခုအဲ့ကလေးကခွေးစီမရှိတော့ဘူးမောင်အခုဆိုရင်အဲ့ကလေးကအလုပ်တောင်ရနေပါပြီမောင်မိုးကြိုးငန်းငယ်လေးမှာအချောက်ပုံစံနဲ့မိမရှာကနေပါတယ်မောင်မောင်ဘာစားပြီးပြီလားအုံနှုတ်ခေါ်စဲစားမလားမဝင်ငါစားမယ်ဟဲ့မောင်အုံနှုတ်ခေါ်စဲစားမလားမဝင်ငါစားမလားမလို့နင့်ငါစမှုသာကျွေးမှာအမလူအဲ့ကောင်မောင်အဲ့ကောင်မနာမကနဲ့အဲ့ကောင်မဝဘိုးအမြင်လည်းရတာမဟုတ်ဘူးမလောက်ပါနဲ့ကျမလားတကားတော့မရင်းကျင်မလားမလေးကြောက်လိုက်တာကျင်မယ်အမလေးကျမလက်ပုတ္တကဆရာမလေလက်ပရနဲ့လက်ပုတ္တမသူတို့ကလည်းအမားမခံလက်ပရတော့ရောက်သွားသေးတယ်မောင်တခုလောက်မေးပြစီမောင်တိုင်းပြည်တပင်မှာလေမင်းကြီး110ပါးနဲ့ပြည့်စုံတဲ့မင်းနဲ့အမတမယုံနဲ့ပုံနာနဲ့ဆိုရင်ဘု து ချစ်မှလဲမောင်ပုံနာကိုပဲချစ်မှာပေါ့ကျမလှရလေနင်းကိုချစ်တယ်လားဒီမှာမင်းကိုဘဲဒီမင်းနဲ့နင်းဆောက်လို့လားရုပ်ကိုမင်းဝင်နာရုပ်နဲ့စဉ်းစားဖို့တော့ကလှရိုးချင်လေနော်နှလုံးသားကိုလွတ်လိုက်မတ်ပြည်တွေကိုရှေ့တန်းတင်ဖြာလက်မတ်ကို1000ပေးပြီးဟောရုံဝင်လက်မတ်ကို1000ပေးပြီးတော့ဖြာလက်မတ်ကို9000ပေးပြီးတော့ကျမတို့ရဲ့မင်္ဂလာပွဲကိုကြောက်ရောက်လာတဲ့ရှင်တို့လေးစားပါတယ်မင်္ဂလာပွဲမဟုတ်ပါဘူးအဲ့ဒါအိမ်မောခိုင်းတာတဲ့အခိုင်းချိန်မှာကြီးပါမောင်မလောက်ပါနဲ့ကျွန်တော်တချင်းစုနေတာတောင်းပါပါလေမောင်အဲ့လိုမပြောပါနဲ့မောင်အဲ့လိုပြောရင်ဒီတဲ့ရှင်ကခံစားရတယ်မောင်တခါပြပြလိုက်မယ်မောင်သူတို့ကမောင်ချစ်တယ်ဆိုတာအသေးမွားလေးပါမိုင်းအချစ်တရားလေးသူတို့ပွဲကြည့်ပြီးဘေးမှာပေါက်တဲ့တေးချောင်းနေလို့ပါပဲမောင်တက်တဲ့တွေအနောက်ထဲကိုစီးကြနေတာပါမောင်ဥပမာပေးစရာရှားလို့မောင်အဲ့ကောင်မရိုင်းနေမောင်တင်းနဲ့နိုင်နေကြဥပမာကြမောင်တင်းနဲ့တော့ငါချစ်တယ်စီးစင်တော့ပြောချင်တာလမ်းလိုက်တာလက်ပုတ်တာစောင်းနေတေးမိုက်ကြကောင်းကင်မှာလမ်းမရှိတာတဲ့မမဘေးမှာမောင်လေးရှိတာပို့ပြီးလင်းလပ်ပါတယ်မောင်လေးရဲ့အဲ့ကောင်မလင်းသေးလိုက်တော့လင်းကတင်းနဲ့နိုင်စဉ်းစားလေဟဲ့နင်းတော့မောင်နဲ့ကြက်ဒီတမောက်လေနင်းအဲ့လိုပြောခဲ့တာမှလားတိတ်ချင်းတော့မှနင်းမပြောနဲ့မောင်ဆရာမရေစကလုံးလေးရောလှပါတယ်ဒါပေမဲ့ကျွန်တော်စီလာရဲ့ပတိုင်းမွေးလေးရောရိုက်ခဲ့ပါကျမရိုက်တယ်ချုပ်ကဒီလက်ပုတ်တာမှမရှိဘူးဒါပေမဲ့ဒီနေ့မောင်ဘယ်လိုပဲဖြစ်ဖြစ်ကျေးဇူးတင်ပါတယ်မောင်မနေ့ကဒီသချင်းဆိုဖို့တော့ပြင်ဆင်ပြီးမှဤပါချင်းတော့မောင်ကဆိုမဲဆိုလို့ဤမပါပဲအောက်နာတာပြီးလည်းပြီးတော့မောင်မဆိုတော့ဒီလိုတွေပါပြေးရတယ်မောင်ကျမကချစ်လို့လာတာပါမောင်ရဲ့ဒုက္ခပေးမှုကကျမမနေ့ကမိမသားဝတ်စုံနဲ့လေမြန်ဦးစိန်ဘောလို့အပြေးတန်ရတယ်မောင်မချမောင်ဆိုမဲဆိုလို့ကျမဝန်းတော့ဦးစင်းတစ်ပါးနဲ့တော့မှရဟန်းနေမောင်ပြောနေကျွန်တော်တောင်းပါပါတယ်ခင်ဗျားတို့ချစ်ကိုကျွန်တော်လက်မခံနိုင်ပါဘူးမောင်ကျွန်တော်ကောင်းမလေးကလက်ပုတ်တာပါဟုတ်တယ်လေတို့ပြောတာပါကျမဘာလဲတို့ပြောတာလို့လာပြီးတော့ကျမလက်ပုတ်တာဆရာမလေမဟုတ်ပါဘူးမောင်ကျွန်တော်ချစ်တဲ့ဆရာမလေးကရိုးရဲလေးလေဘေးချစ်ဖို့ကောင်းတာအမလေးမျက်နှာမှာမိတ်ကပ်ဘာမှမရှိတနခါလေးနဲ့ဘယ်မိတ်ကပ်ရှိနေအဲ့ဆရာမမိတ်ကပ်ဘုံမှာမတက်နိုင်တာကျမတို့ကတက်နိုင်တယ်လေတို့ကမြန်မာလူမျိုးလေမြန်မာလူမျိုးဆိုတော့မြန်မာကော်ဖီကိုတောက်တာအကိုကိုပြောတာမဟုတ်ဘူးဟုတ်တယ်အကိုတဲ့ဒီနားမှာမိတ်ကပ်နေတယ်ငါတော့အကိုတဲ့မောင်တွေ့တော့လေကျမဟိုကပြားလေးကိုရန်တတိရောက်ဘေးကပြားပျော်နေသေးကဲအိမ်မနေအမေစေမော်တော်ရင်လေးတဲ့ဘာပြောမှလည်းမသိဘူးအမြင်ဆုံးကိုတန်းဘူ
ဖူးကိုဖတ်ပြီးမောင်တခုမဲပြောလိုက် ဘာ ချင် ပြောမှာ မောင်အရန်ချစ်တယ် မောင်ရမ်းချစ်တယ်မောင်ဒီဘက်တော့တရွေးရှင်တယ်မောင် တော့မကျွန်တော်တချင်းလေးဆက်ဆိုပြဆို မောင်လည်းဘယ်ကိုကိုင်းတာလဲ ဘာတိုးတာပါတိုးတာ မောင်နော်အဲ့ဒါမီဒီယာရင်းနဲ့တွေ့ရင်နော်အပေါ်နော် ဘာလဲ မောင်ကျမရဲ့အကြခွေးပေါ်ကုန်မယ် မောင်ပွဲတွေများပြီးအတန်ဝင်နေရလားမောင်အဲ့ဆိုမောင်စီးနီးတစ်ခုပေးမယ်ဘာလို့လဲဆိုတော့ဒီမနက်ကမှဒေါ်ကျွေမွင်းကနေပြီးတော့လေမောင်စီးနီးတနည်းပေးွားရှေးအောင်စီးနီးလေးပါ ဘာစီးလဲ ဘာစီးလဲဆိုတော့ရှောက်စီကိုစားရင်တဲ့ပြောက်တယ်တဲ့အဲ့နဲ့လေမားလဲလေဒေါ်ကျွေရဲ့ရှောက်စီကိုစားလိုက်တာအဲ့ဒါလေဘင်းမှာတက်နေတယ်မောင်ဒေါ်ကျွေရဲ့ရှောက်စီကတော်တော်ကြီးပါတယ်မောင်ရဲ့ရှောက်တီးအစီကိုပြောတာရှောက်တီးအစီကိုပြောတာနေပြီးကြမလို့ငါဘာသာငါပြောမှာတယ်မဟဲ့လောကီကိုချက်နေပြောကြမလို့ဒေါ်ကျွေရဲ့ရှောက်စီငါစားလာကိုပြောတာနေမပြောနဲ့ပါတယ်မငါနေမောင်သူကထွင်းတာဘုန်းနဲ့ပြလာမောင် အမလေးတွင်းတာကိုနေရဟိုငယ်ဘွားသူလေကရုံးမိုက်လေကောဆိုတာလည်းတူတာ ကျွန်တော်လက်ဖို့တောင်မှာပြောပြရတခုရှိတယ် မောင်ဘာပြောလို့လား အရန်အေးနေ ဟောအေးချင်းမိုင်းချင်းကိုလည်းဝင်လိုက် ဟုတ်တာဘမောင်လက်ပုတ်တာမှာပြောပြအရန်အေးပါလေကြိုင်မားလို့လေဟိုရေကတိုက်မထည့်ပဲတခါတကြွားတော့ပါမောင် ကျမတို့ကအဲ့လက်ပုတ်တာမှာပြောပြရကြိုက်တယ်မောင်ကျမတခုပြောပြမယ်မောင်ခဏလေးပါလက်ပုတ်တာကအရန်အေးတယ်လေအေးတဲ့ခါကျတော့ကျမတို့ရဲ့ချောက်ကောက်လို့ဝကတဲ့ခါကျတော့လေအကောကိုကြီးကပျော်ကောက်နေတယ်အဲ့ကျမတို့ကအဆင်ပြေတယ်လာလာမောင် ဆိုဝင်มาတော့ ကျမမြင်ကြည့်ပါမောင် အတူမကြိုက်ဘူး အထုံးမကြိုက်ဘူးလား အတူမကြိုက်ဘူး အတူမကြိုက်ဘူးပြောရလားအတူမကြိုက်အစစ်ကြည့်လားကျမတော့လောက်လိုက်မယ်ဘန်ကောင်းမှာမောင်ပတ်စံပေးစပေါ်နောက်တဲ့300လောက်ထုတ်ပေးလိုက် မောင်ဘာကားပြောနေနေ မောင်ကျမမနေတော့ဘူး ရှေ့သားလျောက် ကျွန်တော်မှာတချင်းလေးဆိုရင် ရတယ်ရှင်တို့ကနတ်များလို့ပဲအငွေ့ပဲစားတာကျမတို့ကအတွေ့စားတာမောင်ပေးရအခန်းထဲမှာကျမစောင့်နေမှာ မောင်တခုဆိုရင်လေမောင်စမလို့ရင်မောင်ခေါ်လိုက်တော့ ဘာလို့လဲ မောင်နောက်ကိုလိုက်ပြီးတော့လေမပါရမီပြည့်ပေးချင်တာမလေဒါလည်းရပါတယ်မောင်တချင်းဆိုတာဒါလည်းတချင်းဆိုတာပါတယ်တွန်းနေတာလေလို့လာပြီးတော့တို့ကရေရောသားပါ မောင် तू ကမကြမ်း तू ကဒါပဲရတာပါမောင်ညီမကဒါပဲရပါပဲနော်စားမောင်လည်းပါတော့တော့ကျမကိုကိုရှင်ကျမပေါ်တက်တာလေကျွန်တော်ပေါ်မှာပြက်နေတယ်လေ ထုံးမှာကျွန်တော်တချင်းလေးဆက်ဆိုပြရစီရနော်ဝင်มาတော့မင်း ဝင်ရတော့မောင်အဲ့ဒါချမ်းထဲမှာစောင့်နေမယ်နော် တော့မှာကျွန်တော်မချစ်နိုင်ဘူး မချစ်နိုင်တော့ပြီးတော့လက်ပုတ်တာအကောင်လေးပဲချစ်တော့မယ်မင်းနဲ့နေရာထိပ်ပြောင်နေလေ ကရာကပူဒီမောကျမရဲ့အလှတရားမြင်တော့ရမ်းကြီးရ အလားတရားမြင်တာအမိုးမှာစို့သွားတယ် ဆီယမပဲ ကျမတို့ပြရင်ခုံမနေနဲ့ ဆီယမပဲအတေးဆော နိုင်တော်မီဟဲ့ ဘယ်ဆိုင်ကလဲ ဆရာလူကောင်းတာတရား မောင်ဘာလို့ပြောနေရလဲလို့ မောင်ဘာကြောင့်လို့လဲနှခမ်းမှုညကြိုက်တယ် ဒီရင်းကမှနေအကုန်လုံးကိုကြိုက်နေတော့တာပဲ ဘာပြောလို့ဟမ်ပတ်တိုင်းဟာလူခါပြရမယ်မလို့တော်တရားတမင်မချွတ်ပြခိုင်းလို့ လိုက်သွားတော့ကောင်မနင်းကို ဟမ်ပေါ့ကားပြ နင်းကိုဘဝပြောင်းပြီးတော့မှလိုက်သွား မကားနိုင်ဘူးနှခမ်းမှုနဲ့ငါ့ကိုဂျုံနဲ့တေအောင်ကြံပါငါမလို့သူနဲ့တာအိတ်လိုက်ရောတော်တော့မယ်မ ထိန်ကြီး အဲ့ကောင်မတူလေ ဘာရောစံတော့လေပေါ်ရီ တရုတ်တည်း Oh, just to see you. Just to know I love you. Je ne m'attends pas du tu connais ça. Baila, prima, tu
ကပူ